နိုင်နိုင်ချွတ်ချွတ်စကားပြောတတ်ခါစားကလေးများသည်အလွန်အမေးမြန်းထူ၏နိုင်နိုင်ချွတ်ချွတ်လည်းမေးမြန်းတတ်ကြကုန်၏ဤနိုင်နိုင်ချွတ်ချွတ်မေးကြတော့ကလူကြီးမိဘတို့သည်စိတ်ရှိလက်ရှိနားလည်အောင်ဖြေကြခြင်းမရှိဘဲမရေမရာဖြေကြပြီးလင်တူတူနှင့်စကားကိုဖြတ်လိုက်လေးရှိကြ၏ဤသို့တူတူနှင့်ဖြတ်လိုက်သောကြောင့်ကလေးများကနားမလည်နိုင်သဖြင့်ထက်မှန်၍မေးမြန်းကြသောအခါအော်ငေါခါလှုပ်လေလဲရှိကြလေသည်သို့ဖြစ်သောကြောင့်ကလေးများတွင်ပေါ်၍လာသောတည်ခြင်းစိတ်ကက်ခြင်းစိတ်စုံစမ်းခြင်းစိတ်တို့မှတစတစရုတ်ရော၍သွားကြကုန်၏မောင်လူအေး၅နှစ်သားအရွယ်တုန်းကဘွားတွေးကြီးနှင့်အတူဓမ္မကတိကအကျော်ဘုန်းတော်ကြီးတစ်ပါး၏တရားကိုနားရန်မုပွန်ဖျားရင်ပြင်တော်ဘော်သို့လိုက်ပါသွားလေသည်သူဘုံတော်ကြီးဟောကြားတော်တရားတွင်ပြည့်တစာမဆိုသောစကားတစ်လုံးပ၍လာ၏ထိုစကားကိုမောင်လူအေးနားမလဲကြည်တရားပွဲပြီး၍အိမ်သို့အပြန်လမ်းထဲတွင်ဝါဒေဦးကြီးအားပြည့်တစာမဆိုသောစကား၏အဓိပ္ပာယ်ကိုမေး၏ပြည့်တစာမဆိုတာမိမရှင်ဆိုတာဘောဟဲဟုဖွာတွေးကြီးကဖြေလေသည်မိမရှင်ဆိုသောစကား၏အဓိပ္ပာယ်ကိုလည်းမောင်လူအေးနားမလဲသောကြောင့်မိမရှင်ဤအတိတ်ပဲကိုမေးပြန်ဤဖွာတွေးကြီးစိတ်မရှိတော့ပြီဒီကောင်ကလေးကနိုင်နိုင်ချွတ်ချွတ်ဘာတွေကိုရှောက်မင်းနေရလဲတော့ဟူ၍ငေါက်လိုက်တော့ကြောင့်မောင်လူအေးမှထိုက်၍မမေးဝွန်းတော့ပဲတက်၍သွားရှာဤစိတ်ထဲကအမူကားအနေငယ်များကြည်နှက်ခြင်းမရှိချေအနောက်နိုင်ငံများတွင်ကမြမပြီမာကဲသို့မဟုတ်ကလေးများဤတည်ခြင်းတက်ခြင်းစုံစမ်းခြင်းသောစိတ်များကိုချိုးနှိမ်ဖို့ဝေးစွာအထူးပင်အားပေးချောင်းကိုကြားဘူး၏တိလဲတိဘူး၏သို့ဖြစ်သောကြောင့်မိမိအလှဲ့သို့ကြလျင်မိမိဤသားသမီးများဤတိချင်းတက်ချင်းစုံစမ်းခြင်းသောစိတ်များကိုကြိုးစားကအားပေးအံ့ဟုမောင်လူအေးဆုံးဖြတ်ထားသောဟူ၏မိမိဤသားကလေးမောင်လူမွေးကအသက်၄နှစ်အတွင်ဝင်လာပြီဖြစ်သောကြောင့်အတော်ပင်စကားပြောတတ်နေလေပြီအပြန်တင်စားငက်ကလေးများကဲ့သို့အလွန်စကားပြောခြင်း၏အမေးအမြန်းထူလာ၏တိကျင်တက်ခြင်းစုံစမ်းခြင်းလှပေ၏သူအမေးအမြန်းထူလာသောကြောင့်သူအမေးသူအတော်များစိတ်မရှိကြတခါသောမောင်လူအေးရုံးမှပြန်လာပြီးနောက်အိမ်ဘေးရန်တာတို့ထွက်ကသားကလေးမောင်လူမွေးတမီးကလေးမဲမွေးတို့နှင့်အတူထိုင်နေ၏တမီးကလေးကပန်းဆိုသောစကားတစ်လုံးအပြင်မိသည့်စကားကိုမျှမတက်သည်မောင်လူမွေးကထွေရလေးပါးထင်ရများကိုပြောကြား၍နေလေသည်ဤသို့ပြောကြားနေ၌စာကလေးသုံးလေးကောင်တို့သည်အနီအနားတရက်ပင်ပြိုပေါ်သို့ပြန်တက်လိုက်တရက်ပင်အောင်မြေပြောင်ပြောင်ပေါ်သို့ပြန်ဆင်းလိုက်နှင့်ဆူညံစွာမြူးတူးပျော်ပါနေကြလေသည်မောင်လူအေးကတမီးကလေးမဲမွေးအားထိုစာကလေးတို့ကိုလက်ညှိုးချိုး၍ပြနေ၏ထို့အခါမောင်လူမွေးကဖဖေဖဖေစာကလေးတွေကဘာဖြစ်လို့ဖက်နှက်မစည်းသလဲဟုမေးလိုက်၏။တား၏အမေကိုရုတ်တရက်ဖြည့်ရန်ခတ်သွားတော့ကြောင့်ဘာဖြစ်လို့လဲတားဟုပြန်၍မေးလိုက်၏။မောင်မြေကြီးပေါ်ဆင်းရင်မမေကဖက်နှက်စည်းရမယ်ပြောတဲ့စာကလေးတွေမြေကြီးပေါ်ဆင်းတော့ဘာဖြစ်လို့ဖက်နှက်မစည်းဘူးလဲ။မောင်မြေကြီးပေါ်ကိုဖက်နှက်မပါပဲဆင်းရင်ခြေအေးမှဆိုးလို့ပေါ့။စာကလေးကရောခြေမအေးဘူးလား။စာကလေးလည်းအေးမှာပေါ့နှုတ်ပြင်းစာကလေးကဘာဖြစ်လို့ဖက်နှက်မစည်းဘူးလဲမောင်ကချစ်အေးရင်ဖျားမှာဆိုလို့ပေါ့စာကလေးကရောချစ်အေးရင်မဖျားဘူးလားသူတို့ကတော့မဖျားဘူးဘာဖြစ်လို့လဲသူတို့ကတော့ငှက်ဟာကိုငှက်တော့ဘာဖြစ်လို့မဖျားဘူးလဲမောင်ကတော့ဘာဖြစ်လို့ဖျားတယ်လဲငှက်ကတော့တရိတ်ဆန်ဟာကိုတရိတ်ဆန်ဆိုတာဘာလဲမောင်လူအေးအဖြေရခက်နေပြီအကျော်ကလေးကြာအောင်မဖြေသေးပဲတွေ့ရနေပြီမှတရိစံဆိုတာညံမရှိဘူးစားဖို့အိပ်ဖို့ပဲတည်တယ်မောင်လူမွေးနားမလဲသူစိတ်ထဲတွင်ရှုပ်သည်ထဲရှုပ်သွားလိမ့်ပြီဖေဖေညံဆိုတာဘာလဲတာရွေးခက်လိမ့်ပြီညံဆိုတာတိတတ်တာပေါ့ကွတိတတ်တယ်ဆိုတာဘာလဲကြာလေဆိုးလေဖြစ်နေတဲ့ဖြင့်မောင်လူအေးအကျက်တွေ့နေလိမ့်ပြီတိတယ်ဆိုတာညအိယာမဝင်ခင်ဖះရှစ်ခိုးတာအဖေအမေကိုရှစ်ခိုးတာတွေကိုဆိုတာပေါ့ကွဖေဖေလည်းဒီတက်ရှင်းအောင်မဖြစ်တတ်တော့ဘူးစာကလေးဟာကိုညကြရင်မောင်နှုတ်လို့ဖះမရှစ်ခိုးဘူးလား
巴西哥没来，没西哥。巴比伦没西哥不来，贝贝。特雷森哈哥，特雷森是阿爸嘞。阿库贝表皮也冇啦，点表爸昂贝贝。马路一路打怕手推你家里边。跟阿里奥说，看对面，不然他都出去拉伊。阿卓贝伊，马木伊罗马的猫在家笼里里边来八卦乎，表来卓马。格里那样都容易，阿梅西都比多加高一。阿盖瑞达看咱面包么拉脸，忙碌没落打把面面酱，手推那家面么的。头脑先也看家的，忙碌一路一路没他到江马基地，打得里东港我没意。忙碌没马表瑞么送到比，江打得里里那马么夸。江马吉马来都打个里庙，有大米收到江的车车内内下雨。印度卢拉人江打个里庙，江我阿呀巴呀，忙碌没表表来的。江打个里这个没比那上阿呀看家多看，大家照样没的忙碌一路印度拉雨。忙碌没的，妹妹也陪那个别人，他不都来不陪乎没？大家照样没说都八卦，都把那老大来不陪。妹妹白天嘛是的，猫你的我没背部，妹妹有垃圾的。你个老不知道没么嘞？这老老家有没没钱买耶？没得卡都阿爸老么嘞？都阿没背马包，找着下个。找大个来的有没得话哦？都我爸不老么靠谱嘞？猫路一一开江边咪，吃钱么皮奶？江家这一生下个虎皮脸，这一生下巴嘞，这一生家罗巴路长长么靠得来乎，边缘没米个第一，一多多家米多皮呀米个身上有内衣，毛没啦皮巴红皮皮乎，太有表面意。江家罗长长么靠被买都露露没啦呗，没米家罗巴皮露都露露么没有嘞，没米嘞都露露没钱没嘛不，他皮巴皮露长长好靠得来。查罗猫咪咪也得一三只条哦，大家可爱了不？听没听下皮来意？皮皮没有，大家可爱么啦？皮皮皮没有么嘞？没没包？爸皮罗嘞皮皮？皮皮啊要加下个，要加个罗爸皮罗么没有嘞？猫路爷一只追边咪，咪多皮啊咪个追一位先生呢伊，伊开。ice cream 好用，是给某代个哪个老妈个熬来的呢？皮皮，也给某啥没好不啥意？毛路爷一再加多比脸，一一靠来表的呢？你阿妈差别多比脸，是给某个老五靠来意？都呢毛路爷嘛，看看嘛，老苗多啥里的滴？对本毛娃，看咱老家，他东阳东库的上毛了。拍摄电视都是咩咩事？刘志明都已经被那些木桌 Essence Radar 马基苏电视拍摄。